မင်္ဂလာပါရှင်ဘတ်စကတ်တင်ကြရေးမှကြိုဆိုပါရရှင်ဒီချဲကတော့တတိယတန်းကိုတင်ကြပေးမယ်ဒီချဲတင်စာဖြစ်ပါရရှင်ဒီချဲတို့ဒီနေ့မှာမြမစာဘာသာရလေးကိုအတူတူလေ့လာကြည့်ရအောင်မြမစာရဲ့သင်ခန်းစာအခန်းနှစ်သင်ခန်းစာအခန်းနှစ်မှာဒီချဲတို့ခေါင်းစဉ်ကွဲလေးတွေရှိပါတယ်ကာကြီးတို့ခါခွေးတို့နဲ့ခေါင်းစဉ်ကွဲလေးတွေခွဲခဲ့တယ်အခုသင်ခန်းစာလေးကငါဆိုတဲ့သင်ခန်းစာလေးအဲ့ဒီငါရဲ့ခေါင်းစဉ်လေးကတော့ယေရှုရှင်ဦးကြီးမြတ်ဟုတ်ပြီနော်ကဲအဲ့တော့တသားမီးတို့မှတ်မိမှာပါကျေးဇူးရှင်ဦးကြီးမြတ်ကိုဒီချေတို့ကစာပိုင်လေးတွေနဲ့လေ့လာပြီးသွားပြီအနောက်မှာလေ့ကျင့်ခန်းလေးတွေတူတူလုပ်ဖို့လိုအပ်တယ်နော်ဒါဆိုရင်ဒီချေနဲ့တူတူလေ့ကျင့်ခန်းလေးတွေကိုတူတူလုပ်ကြည့်ရအောင်ဟုတ်ပြီကဲအဲ့ဆိုရင်ဒီချေတို့လေ့ကျင့်ခန်းလေးတွေမလုပ်ခင်မှာဖတ်စာပါအကြောင်းအရာလေးတွေကိုပြန်ပြီးတော့စာနှွေးတဲ့အနေနဲ့ပြန်သိဖို့လေ့ကျင့်ရအောင်အရင်ဆုံးဒီချေကဒီစာပိုင်လေးကိုတစ်ခေါက်ဖတ်ပြမယ်ပြီးရင်တသားမမီတို့ကနားထောင်မယ်နားထောင်ပြီးတာနဲ့ကိုယ်တိုင်းနောက်တစ်ခေါက်ကိုထပ်ဖတ်ကြည့်ပါကဲအဲဆိုရင်ဒီချက်ဖတ်ပြမယ်နော်ကျွန်ုပ်တို့နိုင်ငံသည်လေယာစိုက်ပျိုးသောနိုင်ငံဖြစ်ပါသည်လေယာစိုက်ပျိုး၏ကိုလှူဆောင်နေကြသောတောင်သူလေသမားများကိုကျွန်ုပ်တို့အမြဲလေးစားကြပါသည်တောင်သူလေသမားများကိုလေးစားသောအဖြစ်ကျွန်တော်တို့ကယေရှုရှင်ဦးကြီးများဟုရှင်ရင်နီနီခေါ်ကြပါသည်ဟုတ်ပြီဒီချက်တစ်ခေါက်ဖတ်ပြပြီးသွားပြီဆိုတော့ကိုယ်တိုင်တစ်ခေါက်လောက်ဖတ်ကြည့်ပါကဲဒါဆိုရင်ကြည့်ရအောင်ကျွန်ုပ်တို့နိုင်ငံသည်တဲ့လေယာစိုက်ပျိုးသောနိုင်ငံဖြစ်ပါသည်တဲ့ကဲကျွန်ုပ်တို့နိုင်ငံဆိုတာဘယ်နိုင်ငံကိုပြောတာလဲဟုတ်တယ်ဒီချက်တို့နေထိုင်တဲ့နိုင်ငံဒီချက်တို့နေထိုင်တဲ့နိုင်ငံရဲ့နာမည်ကဘာနာမည်လဲမြန်မာနိုင်ငံဟုတ်တယ်ဒါဆိုရင်မြန်မာနိုင်ငံဟာလေယာစိုက်ပျိုးသောနိုင်ငံဖြစ်တယ်လို့ပြောတာเนาะလေယာစိုက်ပျိုးတဲ့နိုင်ငံတွေရှိတယ်တချို့တချို့နိုင်ငံတွေဆိုလို့ရှိရင်စမူလမှုကိုဦးစားပေးတဲ့နိုင်ငံတွေရှိတယ်ဒီချက်တို့နိုင်ငံကြတော့ဘယ်လိုနိုင်ငံလဲဆိုတော့လေယာစိုက်ပျိုးရေးဦးစားပေးပြီးတော့လေယာစိုက်ပျိုးရေးနဲ့အဓိကစီးပွားရေးလုပ်ကိုင်တဲ့နိုင်ငံတစ်ခုဖြစ်ပါတယ်တဲ့ကဲလေယာစိုက်ပျိုးရေးကိုအဓိကထားတာဆိုရင်အဲ့ဒီလေယာစိုက်ပျိုးရေးကိုလှုပ်ဆောင်နေတာကဘယ်သူတွေလဲဆိုတာကိုဆက်ကြည့်အောင်လေယာစိုက်ပျိုးရေးကိုလှုပ်ဆောင်နေတာကတော့တောင်သူလေသမားတွေပဲဖြစ်ပါတယ်။တောင်သူလေသမားတွေကိုဒီချေတို့ကလေးစားကြရမယ်တဲ့။ဘာလို့လဲဆိုတော့ဒီချေအဲ့ဒီမှာဘာလို့လေးစားရတဲ့အကြောင်းရင်းလေးတွေကိုနောက်မှာဆက်ပြောပြမယ်နော်။ကဲဒါဆိုရင်ဒီချေတို့ကလေယာစိုက်ပျိုးရေးကိုလှုပ်ဆောင်နေတဲ့တောင်သူလေသမားတွေကိုအမြဲလေးစားကြပါတယ်။အဲ့လိုလေးစားလို့လေသူတို့ကိုဒီချေတို့ကဘလို့ခေါ်လဲဆိုတော့ရင်းရင်းနှီးနှီးနဲ့ခေါ်လိုက်တာကယေရှုရှင်ဦးကြီးများလို့ခေါ်တယ်။ကျေးဇူးရှင်ဦးကြီးများလို့ဒီကျေတို့ဘာလို့ရင်းနှီးနှီးခေါ်ရလဲဆိုတော့သူတို့ကိုလေးစားလို့ပါဟုတ်ပြီနော်ကဲဒါဆိုရင်ဆက်ကြည့်ရအောင်ကဲဒီပုဒ်စာလေးမှာပုံလေးကိုအရင်ကြည့်မယ်နော်ပုံလေးထဲမှာတတိဝလံဆိုင်ခင်းလေးဒီဘက်မှာကြာတော့ချင်းနှောင်းနဲ့မှာနော်တတိဝလံနေအများကြီးပဲချင်းနှောင်းနဲ့အပြည့်တဲလာတဲ့ပုံလေးကဲဒါဆိုရင်ဒီစာပိုင်လေးကိုဒီကျေတစ်ခေါက်ဖတ်ပြပေးအောင်မယ်ပြီးရင်နားထောင်မယ်နားထောင်ပြီးတာနဲ့ကိုယ်တိုင်းတော့တစ်ခေါက်ထပ်ဖတ်ရမယ်နော်ဦးကြီးတို့ကျေးဇူးကညပြလာပါသည်ကျွန်ုပ်တို့နေစဉ်စားသုံးသောစံစပါကိုဦးကြီးတို့ကစိုက်ပျိုးပေးကြပါသည်အဝိအထေရလုံးရန်ဝါများကိုလည်းစိုက်ပျိုးပေးကြပါသည်စားသုံးစီအတွက်နှမ်းနှင်းမြေပဲကိုလည်းစိုက်ပျိုးပေးကြပါသည်တတိဝလံများကိုလည်းရာသီအလိုက်ဆိုင်ပြိုးပေးကြပါသည်ဦးကြီးတို့သည်ကြက်ဘဲဝတ်စိတ်ကြွယ်နွားစသည်တို့ကိုလည်းမွေးမြူကြပါသည်ဟုတ်ပြီနောက်ထောင်ပြီးသွားရင်ကိုယ်တိုင်တစ်ခါလောက်ဖတ်ကြည့်ပါဦးကြီးတို့ယေရှုကများပြလှပါသည်တဲ့ဦးကြီးတို့ဆိုတော့ဘသူကိုပြောတာလဲဟုတ်တယ်တောင်သူလေသမားဦးကြီးတွေကပြောတာကျေးဇူးကဒီ share ပေါ်မှာကျေးဇူးများပြရဲဆိုတော့ကျေးဇူးကဘာကျေးဇူးတွေရှိတာလဲဆိုတာကြည့်ရအောင်။ကဲဒီ share တို့အဓိကစားသုံးတဲ့နေတိုင်းစားရတဲ့အစားအစာဘာရှိမလဲ။သမင်းဟုတ်တယ်။အဲ့ထမင်းကိုဘယ်ကနေရတာလဲ။ဆန်စပါးကနေရတာနော်။ဟုတ်ပြီ။အဲ့ဒါဆိုရင်ဆန်စပါးကိုဘယ်သူတွေကစိုက်ပျိုးပေးတာလဲ။ဟုတ်တယ်။ဦးကြီးတွေစိုက်ပျိုးတယ်။ဦးကြီးတွေဆိုတာတောင်လူလေသမားတွေကိုပြောတာနော်။တောင်လူလေသမားဦးကြီးတွေကဆန်စပါးကိုစိုက်ပျိုးပေးပါတယ်။ကဲအဲ့ဆိုရင်ဒီ share တို့လူတွေရဲ့အခြေခံလိုအပ်ချက်တွေဖြစ်တဲ့အစားအစာတွေအပြင်ကိုပါရှိသေးလဲဆိုတော့အဝတ်အထည်ကျန်သေးတယ်အဝတ်အစားတို့အဝတ်ထည်တို့เนาะအဲ့လိုအဝတ်အထည်တွေအတွက်ကလည်းဒီတိုင်းဒီချေတို့ကအဝတ်ထည်သွားပြီးတော့ဆက်ချုပ်ဆိုင်မှာသွားအလိုမရပါဘူးသူ့ကိုပိတ်ဆအဖြစ်ရက်လုတ်ဖို့အတွက်ဘာတွေလိုအပ်လဲဆိုတော့ဝါတွေဝါကုန်းတွေလိုအပ်တယ်အ
အဲ့ဒီအတွက်ကိုလည်းတောင်နူတန်သမားဦးကြီးတွေကပဲဝါးလေးကိုစိုက်ပျိုးပေးပါတယ်တဲ့ပြီးတော့ဒီချဲတို့ကထမင်းစားတဲ့အခါမှာဘာနဲ့တွဲစားလို့ရှိလဲထမင်းမဲစားလားဟုတ်တယ်ဟင်းနေတုံးတယ်နော်ဟင်းနေစားကြတယ်အဲ့ဟင်းနေကိုချက်တဲ့အခါမှာဘာလို့အပ်မယ်လို့ထင်လဲတတမမီတို့ရဲ့မမီတွေတော်တော်ရင်ဟင်းချက်တဲ့အခါမှာဒီချဲတို့ဟင်းနေကိုကြော်တော့မယ်ချက်တော့မယ်ဆိုရင်အရင်ဆုံးဒဲအိုးတဲ့ကိုဘာထဲကြလဲစီထဲ့တယ်ဟုတ်တယ်အဲ့ဒီစီကလည်းတကယ်လို့အစားတောက်တင်ဟင်းချက်ဖို့အတွက်ပဲဖြစ်ဖြစ်ကြော်ဖို့ပဲအတွက်ပဲဖြစ်ဖြစ်စီကလည်းအဓိကလိုအပ်ပါတယ်အဲ့ဒီစီတွေကိုဘယ်ရရတာလဲဆိုတော့နှမ်းနေမြေပဲတွေနေကြာတွေပြီးရင်တကယ်လို့တစ်ခါလေးကြာရင်ဟင်းသီးဟင်းရွက်အစီကျိုးပြီးတော့ခုနောက်ပိုင်းထွက်တယ်နော်အဲ့လိုဟင်းသီးဟင်းရွက်တွေနှမ်းနေမြေပဲတွေနေကြာစီတွေကနေဒီကျဲတို့ကကြိတ်လိုက်တယ်ရလာတဲ့အစီကိုမှဟင်းချက်စီအဖြစ်သုံးတယ်အဲ့ဒီဟင်းချက်စီတွေအတွက်လိုအပ်တဲ့နှမ်းနေမြေပဲတွေကိုလည်းတောင်နူလယ်သမားဦးကြီးတွေကပဲစိုက်ပျိုးပေးတာပါကဲပြီးတဲ့အခါမှာဒီချဲတို့ကထမင်းနေဟင်းနေစားပြီးသွားရင်အချိုတဲကြတယ်မှလားဒီချဲတို့ရာသီအလိုက်မှာဒူရင်းသီးဆိုဒူရင်းသီးဖျဲသီးဆိုဖျဲသီးလိမ္မော်သီးဆိုလိမ္မော်သီးအဲ့လိုမျိုးအသီးနှံနေရှိရဲ့အဲ့ဒီတသီးဝလံတွေကိုလည်းဒီချဲတို့ရဲ့ခနာကိုကလုံးဝအရေးတကြီးလိုအပ်ပါတယ်ဒီချဲတို့ကအသီးနှံကိုလည်းစားသုံးပေးရတယ်เนาะဘာဖြစ်လို့လဲဆိုတော့ဒီချဲတို့အရှိမသင်ငန်းစာလေးမှာပါတယ်ဒီချဲတို့ခနာကိုကြီးရဲ့ယောဂါတွေကာကွယ်ဖို့အတွက်တသီးဝလံတွေကိုစားသုံးပေးဖို့လိုအပ်တယ်အဲ့ဒီတသီးဝလံတွေကိုလည်းဘသူတွေကစိုက်ပျိုးပေးလဲဆိုတော့တောင်သူလေသမားဦးကြီးတွေကပဲစိုက်ပျိုးပေးပါတယ်ပြီးတဲ့အခါမှာဒီချေတို့ကအစားအသောက်တွေကိုထမင်းစားပြီးသွားပြီးဟင်းနဲ့စားမယ်။ကဲဟင်းကရောဒီချေတို့ဘာဟင်းနေစားလေစားထားရှိလဲ။ဟုတ်တယ်နော်ဟင်းသီးဟင်းရွက်ကြော်တွေလည်းစားတာရှိတယ်အရွက်ကြော်ရှိတယ်။ပြီးရင်ဒီချေတို့ကအသားတွေကိုချက်ပြုတ်စားတောက်ကြတယ်။အဲ့ဒီအသားတွေကိုလည်းဒီချေတို့တွေစားတောက်ဖို့အစားအသောက်တွေကိုလည်းတောင်လူတဲ့သမားဦးကြီးတွေကနေပြီးတော့ပဲကြက်တွေ၊ဘဲတွေ၊ဝက်တွေ၊စိတ်တွေ၊ကျွဲတွေ၊နားတွေကိုကိုယ်တိုင်မွေးမြူပြီးတော့အသားတွေကိုထုတ်လုပ်ပေးပါတယ်။ဟုတ်ပြီနော်ကဲဒါဆိုရင်တောင်သူလက်သမားဦးကြီးတွေရဲ့ကျေးဇူးကဒီချဲတို့ပေါ်မှာမရှိဘူးလို့ထင်လားရှိတယ်လို့ထင်လားရှိတယ်နော်ဘာလို့လဲဆိုတော့ဒီချဲတို့အလွယ်တကူစားတောက်တွေကိုဝယ်ယူစားတောက်ခွင့်ရနေတာကတောင်သူလက်သမားဦးကြီးတွေရဲ့ကျေးဇူးကြောင့်ပါဟုတ်ပြီနော်ကဲဒါဆိုရင်ဆက်ပြီးတော့ကြည့်ရအောင်ကဲပုံလေးကိုကြည့်လိုက်တော့ဘာတွေတွေ့လဲဟုတ်တယ်နွားတို့ကျွဲစိတ်ဘဲကြက်ဝက်ဆိုတဲ့နော်အသားတွေကိုထုတ်လုပ်ပြီးတဲ့အကောင်လေးတွေကိုတွေ့တယ်ကဲအဲ့ဆိုဒီချက်ဒီစာပိုင်းလေးကိုတစ်ခေါက်ဖတ်ပြအောင်မယ်ဒီချာလေးနားထောင်ပေးပါဦးကြီးတို့ဤကျေးဇူးကြောင့်ကျွန်ုပ်တို့ဤစာဝင်နေအတွက်စိတ်အေးရပါသည်ထို့ကြောင့်တောင်တူလေသမားဦးကြီးများသည်ကျွန်ုပ်တို့ဤကျေးဇူးရှင်များဖြစ်ပါသည်ကဲတောင်တူလေသမားဦးကြီးတွေကဘာလို့ကျေးဇူးရှင်ဖြစ်လဲဆိုတော့ဒီမှာပါပါတယ်ဒီချဲတို့ရဲ့စာဖို့အတွက်ဝိစ္စဘုတ်ဝိစားတွေအတွက်เนาะအဲ့ဓာတွေအတွက်ကိုဒီချေတို့ပူစရာမလိုပဲနဲ့ဈေးထဲမှာအလွယ်တကူတွေဝယ်ယူစားတောက်နိုင်တဲ့အတွက်ဒီချေတို့စားဝတ်နေရေးအတွက်စိတ်အေးရတယ်ဒါကြောင့်မို့လို့တောင်လူသမားဦးကြီးတွေကကျွန်ုပ်တို့ရဲ့ကျေးဇူးရှင်တွေဖြစ်ပါတယ်လို့ပြောတာเนาะဒီချေတို့ရဲ့နိုင်ငံကအရှိမပြောခဲ့တယ်เนาะလေယာစိုက်ပျိုးရေးကိုအဓိကဦးစားပေးထုတ်လုပ်တဲ့နိုင်ငံဖြစ်တဲ့အတွက်ဒီချေတို့ကလေယာစိုက်ပျိုးရေးကနေမှဒီချေတို့ရဲ့ပြည်တွင်းမှာရှိတဲ့လူတွေရဲ့လိုအပ်ချက်တွေမကဘူးပူရှင်နေတဲ့စံစဘာတွေအသီးနှံတွေကိုဒီချေတို့ကနိုင်ငံเจ้าကိုတင်ပို့ပြီးတော့နိုင်ငံเจ้าကိုရောင်းတဲ့အတွက်နိုင်ငံเจ้าဝင်ငွေတွေလည်းရရှိတော့နိုင်ငံကပို့ပြီးတော့ဝင်ငွေတိုးတယ်เนาะဒါဆိုရင်တောင်နူရသမားဦးကြီးတွေကဒီချေတို့ပြည်တွင်းအတွက်တင်မဟုတ်ဘူးနိုင်ငံเจ้าဝင်ငွေကိုလည်းရရှိစေတဲ့အတွက်ကျေးဇူးကအရန်ကိုများပါတယ်เนาะကဲဒါဆိုရင်ဒီချေကဒီစာပိုင်လေးကိုအစအနေဆုံးဒီကိုယ်တိုင်တစ်ခေါက်လောက်ဖတ်လိုက်ပါဖတ်လိုက်လို့ရှင်စာကြောင်းလေးတွေရဲ့အဓိပ္ပာယ်ကိုပို့ပြီးတော့နားလည်လာလိမ့်မယ်เนาะဟုတ်ပြီကဲအဲ့ဆိုရင်ဒီချေတို့ကလေ့ကျင့်ခန်းလေးတွေလုပ်ခဲ့တာကတပ်ပုံလေးချင်းငန်းလေးတွေကိုလှုပ်ပြီးသွားပြီဆိုတော့တပ်ပုံပြီးသွားရင်နောက်လေးချင်းငန်းလေးတစ်ခုကဝတ်ကြလေးချင်းငန်းလေးတွေကိုအတူတူလှုပ်ကြည့်ရအောင်အောက်ပါစကလုံးများဖြင့်ဝတ်ကြဖွဲ့ပြပါကဲဒါဆိုရင်ဝတ်ကြဆိုတာကဘယ်လိုနားလဲလဲဟုတ်တယ်နော်ဝတ်ကြဆိုတာကအတိတ်ပဲရှိသောစာကြောင်းတစ်ချောင်းကိုတိဆောက်ရတာစာကြောင်းတော့ဖြစ်ပါတယ်ဒါပေမဲ့အတိတ်ပဲမပြည့်စုံရင်လည်းတချို့ကဝတ်ကြလို့ပြောလို့မရအောင်နော်ဥပမာတချို့တို့ထားပါတော့ဘိုက်စာကိုတချို့ဝတ်ကြဖွဲ့မယ်ဆိုရင်မောင်မောင်ဘိုက်စာသည်ဟုတ်တယ်မောင်မောင်ကဘိုက်စာတယ်ဘာလို့ဘိုက်စာလဲဘယ်နေရာမှာဘိုက်စာလဲဘယ်အချိန်မှာဘိုက်စာလဲအဲ့လိုမျိုးအတိအကျနဲ့တချို့တို့အတိတ်ပဲပြည့်စုံမှာဝတ်ကြလို့ဆိုလို့တာနော်မောင်မောင်သည်မနက်ခင်းတွင်ဘိုက်စာတက်ပါသည်နဲ့မောင်မောင်ဘိုက်စာသည်ဆိုရယ်စာကြောင်းနှစ်ကြောင်းမှာဘယ်ဟာကအတိတ်ပဲရှိရလို့ထင်လဲ
ဟုတ်တယ်နော်မောင်မောင်ဒီမနက်ခင်းတွင်ပိုက်စာတက်ပါသည်ဆိုတာကအတိတ်ပဲရှိတယ်နော်မောင်မောင်ပိုက်စာသည်ဆိုရင်တချို့ကမောင်မောင်ပိုက်စာတာသိတယ်ဘယ်နေရာမှာစားလဲဘယ်အချိန်မှာစားလဲဘာလို့စားရလဲဆိုတာမသိတဲ့အတွက်အတိတ်ပဲကအသိမပြည့်စုံဘူးနော်ကဲဒါဆိုရင်တချို့ဒီ WhatsApp ဖွဲ့လေးတွေကိုအတူတူလေ့လာမယ်ဒီသင်ငန်းစာမှာစကားလုံးလေး၅လုံးကို WhatsApp ဖွဲ့ရမယ်ဘာတွေလဲဆိုတော့မွေးမြူတတိဝလံကျေးစုစိုက်ပျိုးစံစပါသူကမွေးမြူဆိုတဲ့စကားလုံးလေးကိုဝါကျဥပမာလေးဖွဲ့ပြပေးထားတယ်။တာတကနဲ့ဥပမာအတူတူပဲเนาะ။ကဲမွေးမြူကိုသူဝါကျဘလို့ဖွဲ့တာလဲဆိုတော့ကျမတို့အိမ်တွင်ရွှေငါးကလေးများမွေးမြူထားပါသည်။မွေးမြူဆိုတဲ့စကားလုံးလေးကိုဝါကျဖွဲ့ထားတာမို့လို့သူ့ရဲ့စာကြောင်းလေးရဲ့အောက်မှာမွေးမြူဆိုတဲ့စကားလုံးလေးရဲ့အောက်မှာလည်းညင်ကြောင်းလေးတားပေးရပါတယ်။ဒါမှဒီချဲတို့ကဩဒီစကားလုံးလေးကိုဝါကျဖွဲ့ထားပါတယ်ဆိုတဲ့အဓိပ္ပာယ်ကိုတိုက်ရအောင်ပါเนาะ။ကဲဒါဆိုရင်ဒီချေတို့ကမွေးမြူဆိုတဲ့စကားလုံးလေးကိုဝါကျဖွဲ့တဲ့အခါမှာဘာတွေလိုအပ်လဲဆိုတော့ကိုဝါကျဖွဲ့မဲ့စကားလုံးလေးတစ်လုံးကိုရေးမယ်မွေးမြူကိုဖွဲ့မဲ့ဆိုရင်မွေးမြူလိုရေးမယ်ရေးပြီးရတဲ့ဒီချေတို့ကထုပ်ချောင်းလေးတွေနှစ်ချောင်းကိုလာချမယ်ချပြီးတော့မှဒီချေတို့စာချောင်းလေးတစ်ချောင်းကိုရေးမယ်ရေးပြီးတဲ့စာချောင်းလေးရဲ့အောက်မှာကိုဝါကျဖွဲ့တဲ့စကားလုံးလေးရဲ့စကားလုံးအောက်မှာမြင်တာပေးရမယ်နော်ဟုတ်ပြီကဲအဲ့ဆိုရင်ဒီချေတို့တတိဝလံဆိုတဲ့စကားလုံးလေးကိုဝါကျဖွဲ့ကြည့်ရအောင်ဒီချေဥပမာလေးဖွဲ့ပြထားတယ်တတိဝလံလို့ရေးမယ်ရေးပြီးတာနဲ့တုတ်ချောင်းလေးတွေနှစ်ချောင်းချမယ်ပြီးရင်စာချောင်းလေးတည်ဆောက်မယ်ခမင်းမြတ်တို့ရွာတွင်တတိဝလံများပေါ်ကျွဲဝသည်ကဲဒီစာချောင်းလေးမှာဘသူရွာလဲဘာတွေပေါ်များလဲဘာတွေဖြစ်လဲဆိုတဲ့စာချောင်းရဲ့အတိတ်ပဲအပြည့်စုံပါရမယ်နော်ခမင်းမြတ်တို့ရွာတွင်တတိဝလံများပေါ်ကျွဲဝသည်ဆိုတဲ့စာချောင်းလေးကအတိတ်ပဲပြည့်စုံလားအတိတ်ပဲမပြည့်စုံဘူးလားဟုတ်တယ်နော်အတိတ်ပဲပြည့်စုံတယ်ဒါဆိုရင်ဒီချေတို့ကတတိဝလံဆိုတဲ့စကားလုံးလေးကိုဝါကျဖွဲ့တာမို့လို့အဲ့ဒီတတိဝလံရဲ့အောက်မှာမြင်တာမယ်ကဲနောက်တစ်ခုကဂျေစုဂျေစုကိုဝါကျဒီချေဥပမာဖွဲ့ပြထားတယ်မိဘများသည်တာသမီများအပေါ်ဂျေစုကြီးမားလှပါသည်အဲ့တော့ဂျေစုစကားလုံးလေးကိုဝါကျဖွဲ့မှာမို့လို့ဂျေစုရေးမယ်ပြီးရင်ဒုတ်ချောင်းလေးတွေချမယ်ပြီးတော့အတိတ်ပဲရှိတဲ့စာချောင်းလေးကိုရေးမယ်ပြီးရင်ကိုကဂျေစုဆိုတဲ့စကားလုံးလေးကိုဝါကျဖွဲ့ထားတာမို့လို့ဂျေစုဆိုတဲ့စကားလုံးရဲ့အောက်မှာမြင်တာပေးရမယ်။ကဲဒီနောက်တစ်ခုကစိုက်ပျိုး။အီချမ်မိုးရိုချန်နောက်ဘက်တွင်ဘူးပင်ပန်းပင်များစိုက်ပျိုးထားပါသည်။ကဲဒါဆိုရင်တချဲတို့ကဘယ်စကားလုံးလေးကိုဝါကျဖွဲ့ထားလဲ။စိုက်ပျိုးဒါဆိုရင်စိုက်ပျိုးဆိုတဲ့စကားလုံးလေးအောက်မှာမြင်တာမယ်နော်။ကဲဒီချဲတို့ဝါကျလေးတွေဖွဲ့ပြီးသားပြီဆိုရင်မိကုံးလေးတွေကိုအတူတူဖြည့်ကြည့်ရအောင်။အပမေကုံများကိုဖြေဆိုပါတင်တောင်သူလေသမားဦးကြီးများကိုအဘဲကြောင့်ဦးကြီးများဟုခေါ်ကြသည်ကဲဒါဆိုရင်စာပိုက်လေးကိုဖတ်ထားတယ်ဆိုရင်အစာပိုက်ကိုလည်းနားလည်တယ်ဆိုရင်ဒီမေကုံလေးကိုဖြေတတ်ပါတယ်ဒီချင်တို့တောင်သူလေသမားဦးကြီးတွေကိုဦးကြီးတွေလို့ခေါ်ကြတယ်နော်ဘာလို့ခေါ်တာလဲဆိုတာကိုဖြေရမှာပါကဲစဉ်းစားလိုက်ပါအောင်ဒီမေကုံလေးအတွက်ဟုတ်ပြီဒုတိယမေကုံလေးကိုဆက်ပြီးဖတ်ပြပေးမယ်ကျွန်ုပ်တို့စားသောစံစဘာကိုမြည်သူတို့ကစိုက်ပျိုးပေးသည်။ကဲဒီစားချောင်းလေးကိုလည်းတချို့ဖြည့်တတ်ပါတယ်။တချို့စားတောက်နေတဲ့စံစဘာတွေကိုဘယ်သူတွေစိုက်ပျိုးပေးတာလဲ။ကိုရင်းစဉ်းစားပြီးတော့ဖြည့်မယ်နော်။ပြီးရင်နံပါတ်3မိကုံးလေးကဦးကြီးတို့သည်စားသုံးစီအတွက်မြည်သည့်အသီးနှံကိုစိုက်ပျိုးသည်။ကဲတချို့ဦးကြီးဆိုတာဘယ်သူပြောတာလဲ။တောင်သူလေသမားတွေနော်။အဲ့ဒီတောင်သူလေသမားဦးကြီးတွေကတဲ့ဒီချေတို့စားသုံးစီအတွက်ဘလို့အသီးနှံတွေကိုစိုက်ပျိုးပေးလဲတဲ့စားပိုက်ကိုတခြားဖတ်ထားရင်ဒီမေကွန်းလေးတွေဖြည့်တတ်ပါတယ်ကဲဒါဆိုရင်နံပါတ်၄မေကွန်းလေးဖတ်ပြအောင်မယ်တောင်သူလေသမားဦးကြီးများကိုကျွန်ုပ်တို့ဤကျေးဇူးရှင်ဟုအဘဲကြောင့်ခေါ်ဆိုကြသည်နီးတဲ့ဒီချေတို့ပထမဆုံးစားပိုက်လေးထဲမှာပါတယ်နော်ဒီချေတို့တောင်သူလေသမားဦးကြီးတွေကိုကျေးဇူးရှင်လို့လေးလေးဆဆခေါ်တဲ့ဘာလို့ကျေးဇူးရှင်လို့ခေါ်တာလဲဆိုတော့ကိုစဉ်းစားပြီးတော့ဖြည့်ပေးပါကဲနံပါတ်၅မေကွန်းလေးစာပိုက်တစ်ပိုက်ချင်းစီမှာတဲ့တချို့စာပိုက်လေးတွေအဲ့ဒီမှာ၃ပိုက်ရှိမယ်နော်အဲ့ဒီစာပိုက်တစ်ပိုက်ချင်းစီမှာညီသည့်အကြောင်းအရာများပါဝင်သည်နီးတဲ့တချို့စာပိုက်လေးတွေမှာကဘလို့အကြောင်းအရာတွေကိုသူကဦးစားပေးပြီးဖော်ပြထားတယ်လေဆိုတော့ကိုစာပိုက်လေးတစ်ပိုက်ချင်းစီတခြားဖတ်မယ်ပြီးရင်သူ့ရဲ့စာပိုက်တစ်ပိုက်ချင်းစီမှာသတော်မမီတို့မှတ်မိတဲ့စာကြောင်းလေးတွေကိုတချို့ဆွေးနွေးပေးပါကဲနောက်ဆုံးမေးခွန်းလေးကတော့ကျေးဇူးရှင်ဦးကြီးများသည်ဖတ်စာပါအကြောင်းအရာများအပြင်ညီသည့်စိုက်ပျိုးရေးလုပ်ငန်းများလုပ်ကင်ကြသည်နီးတဲ့ဟုတ်ပြီနော်ဒီဖက်စာအုပ်ထဲမှာတော့သူကဗာဆိုင်ပြိုးတွေလောက်တာလဲဆိုတော့အနှဲငယ်ဖော်ပြထားတယ်အပြင်မှာတသမမီတို့ကဒီဖက်စာအပြင်ကိုတခြားဘလို့ဆိုင်ပြိုးရေးလုပ်ငန်းတွေကိုတည်တည်လဲဆိုတော့ဒီချက်ကိုပြောပြပေးပါမှာနော်ဟုတ်ပြီကဲဒါဆိုရင်ဒီချက်တို့မိကုံးလေး1ကနေ6ထိရှိပါတယ်မိကုံးလေးတွေတခြားဖတ်မယ်
မိကုန်းလေးတွေရဲ့အဖြေတွေကလည်းဖတ်စာထဲမှာပဲပါတယ်တော့ဖတ်စာကိုလည်းတရားဖတ်မယ်ပြီးရင်ကိုယ်တိုင်းမိကုန်းလေးတွေရဲ့အဖြေလေးတွေကိုတရားစဉ်းစားထားပြီးပါကိုယ်တိုင်းစဉ်းစားပြီးတော့ရေးထားရင်လည်းရေးထားလို့ရပါတယ်ပြီးမှဒီ channel တို့ဖြစ်တိုင်းအောင်เนาะကဲဒါဆိုရင်ဒီနေ့သင်ခန်းစာလေးကဒီလောက်ပါပဲတသမမီတို့အားလုံးကျေးဇူးများကြီးတင်ပါတယ်